ပြပွားခဲ့တဲ့ဆူနာမီငလျင်လောက်ခံမှုအတွက်အောင်မေဝဲခန်းနာကျင်းပခဲ့ပါတယ်။အဲ့ဒီအောင်မေဝဲခန်းနာမှာလူထောင်ပေါင်းများစွာဟာကွယ်လွန်သွားခဲ့တဲ့သူတို့ချစ်ခင်သူတွေအတွက်တင်းကြပ်နေတဲ့ပလီတွေမှာဆူတောင်းမှုတွေပြုလုပ်ခဲ့တဲ့လို့သိရပါတယ်။အဲ့ဒီအချင်းငလျင်ဟာအစိုးရဆုံးတဘာဝပေးရနေတဲ့တစ်ခုလည်းဖြစ်ခဲ့ပြီးအချင်းပြည်နယ်မှာရှိတဲ့ ပီဒီချာယာခရရဲ့ကုန်းတွင်းမိုင်းမှာလူတရာကျော်တိတ်ဆုံးပြီးအဆောက်အုံရပေါင်းများစွာပျက်စီးဆုံးရှုံးခဲ့တာဖြစ်ပါတယ်။လူပေါင်း၈000ကျော်အိုမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်။ပြင်းအား၆၁၀၀ဟာအဆင့်ရှိတဲ့စောက်တိန်ငလျင်တစ်ခုလောက်ခဲ့ပြီးနောက်တရင်ဘက်အနေငယ်ကြာမှာပဲ။ ဆူနာမီတန်ခံရချိန်ကတစ်ပင်ပင်စီတစ်ခုကိုဖက်တွယ်ပြီးအသက်ဘေးကနေလွတ်မြောက်ခဲ့တဲ့65နှစ်အရွယ်မာရန်ဟာသူ့မိသားစုဝင်တွေကိုအဲ့ဒီနေရာမှာမြောက်နှံထားတယ်လို့ယုံကြည်နေရလဲဖြစ်ပါတယ်။လူပေါင်း4000ကျော်ကိုမြောက်နှံထားတဲ့အာချေးပီစာခရိုင်ကစီရုံမြို့အပါအဝင်အာချေးပီနယ်တော်မှာရှိတဲ့တင်းကျိုင်းတွေမှာအဲ့ဒီတဘာဝဘေးအန္တရာယ်အတွင်းကွယ်လွန်သွားခဲ့တဲ့ချစ်သူခင်သူတွေအတွက်လာရော
Pare, believe in any day got to coop your day. Uli you ebili male. Malinagani, Lumiake do reha, Sutam the Dapota Murigo, Sue Pulokezabare. Indonesia Nagaha, Kabazo to Latin and Potai Muza, Eabding a Lino Camurigo, Mazakana Kayale Shire, Pacific Miku and Tidamati Shinale Pipare, Nhang Likunega, Indonesia Naga, Sumatra, Jum Yapiawanga, Ase Pinema, Pia go to the Mate Essentire, Eabding a Little Camuza, Gayuran de Darima, Eama Tsunami Lilo Nipi Bogabi, Lubang the Tankona down out this song era Pipare.